အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာအောင်လည်းမင်္ဂလာပါဒါကျွန်တော်တို့အခု Euro ပြိုင်ပွဲကြီးရဲ့ Semi Final အဆင့်ကိုတက်လာတဲ့အသင်းတွေထွက်ပေါ်လာခဲ့ပြီအဲ့ထဲမှာကျွန်တော်တို့မထင်မှတ်ပဲနဲ့ဘူးဆွဲဖို့ရေပန်းအစားဆုံးပူတဲ့နှစ်သင်းဖြစ်တဲ့ Spain နဲ့ England ဒါရေပန်းစားတဲ့အချိန် Spain တော့ဖြစ်တဲ့ပြင်းထန်တဲ့ဒါ England ရေပန်းစားတဲ့အချိန်တက်လာသလို Spain လည်းပါလာတယ်ဒီနေရာမှာအင်္ဂလန်အသင်းပေါ်လေကျွန်တော်အခုလောလောဆယ်အနေထားရစပိန်တသင်းတွေကပဲအကောင်းဆုံးပုံစံပြတယ်ပြင်သစ်ဆိုလည်းလိမ့်ပဲလိမ့်ပဲနဲ့ပနတီဆုံးဖြတ်တီရောက်တယ်အင်္ဂလန်ကလည်းပနတီဆုံးဖြတ်တီရောက်တယ်ဒါပေမဲ့အထင်မသေးတဲ့တော့ Gareth Southgate ဟာသူ့ကိုင်တွယ်ပြီးတဲ့အချိန်မှာအင်္ဂလိပ်ဘောလုံးလောကသမိုင်းတစ်လျှောက် Major Tournament ပြိုင်ပွဲကြီးဒါ၃ခုကို Semi Final ပို့နိုင်တဲ့ပထမဆုံးနည်းပြတယ်ဒါ Nation League ကိုထဲမတွက်ဘူးဆိုရင် 2018 World Cup ပြိုင်ပွဲမှာ Semi Final အဆင့်စတုထရတဲ့အိုက်ကနေမှဆင်ယူရို2020ပြိုင်ပွဲမှာအင်္ဂလန်ကဒုတိယရပြီးတော့အခုဒါယူရို2024မှာ semi final ထပ်တက်တယ်ဆိုတော့ဒီနေရာမှာပြီးခဲ့တဲ့2022ကတော့ဒါဒုတိယရသွားတဲ့ပြင်သစ်ကိုသူတို့ဒါရှုံးသွားခဲ့လို့ထွက်သွားခဲ့ရတယ်ဒါပေမဲ့အင်္ဂလန်ဟာတကယ်ကိုကျွန်တော်အခုပနတီဆုံးဖြတ်ကိုရောက်သွားတဲ့အချိန်မှာလေဘာသွားပြီးတော့အင်္ဂလန်အသိနဲ့ပတ်သက်လို့ယုံကြည်မှုရှိလဲဆိုအင်္ဂလန်ကအမှန်တမ်းပြောရင်အင်္ဂလိပ်ပြည်သက်တွေအားလုံးသိတယ်တကယ်2006 World Cup 2004 Euro ဒီလိုအဆင့်ဆင့်ပြိုင်ပွဲတွေမှာပနတီဆုံးဖြတ်ဆိုအင်္ဂလန်ကဘယ်တော့မှကံကောင်းဘူး1990ကမ္ဘာဖလားပြိုင်ပွဲအပါအဝင်တကယ် major ပြိုင်ပွဲကြီးတွေမှာအင်္ဂလန်ဟာနောက်ောက်ကေးရောက်တဲ့အခါပနတီဆုံးဖြတ်ကံရင်ဘယ်တော့မှမနိုင်ဘူးကျွန်တော်ပင်္ဂလန်ပနတီဆုံးဖြတ်နိုင်တာပေါ့လေဒါ2018ကိုလံပီးယားနဲ့ရှုံးထွက်အဆင့်ပွဲစဉ်မှာသူတို့ပနတီဆုံးဖြတ်တဲ့နိုင်ခဲ့တယ်အဲ့ဒါသူတို့နိုင်ပွဲရတယ်အဲ့နောက်ပိုင်းမှာ major tournament တွေမှာမရှိတော့ဘဲနဲ့ဒါပြီးခဲ့တဲ့2012တုန်းကတော့သူတို့ရှုံးတာပေါ့လေအဲ့တော့က2012 Euro မှာရှုံးတယ်အဲ့လိုပဲစတိုက်တွေရှုံးလာတာဒါပေမဲ့အဲ့2018မှာကိုလံပီးယားကိုနိုင်ပြီးတော့ပြီးခဲ့တဲ့ Euro မှာအင်္ဂလန်ကအီတလီကိုတာနီရင်းက၃လုံးစတိုက်လွှဲပြီးတော့သူတို့ရှုံးသွားတယ်အခုပနတီဆုံးဖြတ်မှာဒီဒီချိန်မှာသူတို့ပြန်နိုင်တယ်ဆိုတော့အီတလီကဘောလုံးပွဲကံတဲ့ပနတီတော့မှတ်မှတ်ရရဟာရီကိန်းသွင်းတယ်ဟာရီမကွာယာသွင်းတယ်ဟိုဘက်ကဒီဘယ်လိုပြောမလဲဆိုတော့ဒါဘယ်ရာဒီသွင်းတယ်နောက်အဲ့ချိန်မှာဒုတိယအလုံးဘယ်လော့တီကိုကိုယ်မဖမ်းလိုက်တယ်ဂျော်ဒန်ပစ်ဖို့ဖမ်းလိုက်တယ်အဲ့ချိန်မှာလီယိုနာໂດဘနူချီပြန်သွင်းလို့အင်္ဂလန်ကတတိယအလုံးဒါနှလုံးသွင်းပြီးတဲ့အချိန်မှာဘနူချီကတစ်လုံးပြန်သွင်းတယ်ဒါပေမဲ့အဲ့နေရာမှာဘာလဲဆိုတော့ဒီ Marcus Rashford တိုင်ထိတယ်ခိုဘက်ကတလုံးထပ်သွင်းတယ် Bernardeschi သွင်းတယ်အဲ့ချိန်မှာအင်္ဂလန်က Jadon Sancho ကိုမှ save တယ်ပြီးတာနဲ့ဟိုဘက်ကအီတလီကတလုံးထပ်သွင်းပြီးတော့မှနောက်ဆုံးလုံးမှဒါအီတလီတလုံးသွင်းအဲ့မှာ Jorginho လွှဲပြီးတော့မှနောက်ဆုံးပခိုင်ယိုဆက်ကလုံးထပ်ဆေးသွားတယ်ဆိုတော့အင်္ဂလန်ကအဲ့ Euro မှာတကယ်မကြူပါမဖြစ်သေးတဲ့အခြေအနေဖြစ်ပေမဲ့အခု penalty ဆုံးဖြတ်ကံမှုအတွက်ကြီးလိုက်တဲ့အချိန်မှာအင်္ဂလန်တင်းရဲ့လူစင်းထဲမှာ regular penalty ထိကားကြီးပဲဆိုတော့မင်းကိုယ်စေပြေလို့အချိန်ပေါ်မှာဂိုးမသွင်းနိုင်လို့ပနတီဆုံးဖြတ်ရောက်ရင်ဂျော်ဒန်ပစ်ဖို့ကလည်းပနတီမှာ decent ကိုကီပါပဲသူလည်းပနတီမှာကောင်းတဲ့ကိုယ်သမားတစ်ယောက်လို့ပြောလို့ရတယ်သူကသူပွဲတွင်းမှာအလောက်ကြီးဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့သူဟာအင်္ဂလန်အတွက်အမြဲတမ်းတာဝန်ကြီးတဲ့သူဖြစ်သလိုပနတီရောက်တဲ့ခါမှာကြည့်ပြဘူးအသင်းကောင်းဆောင်ဟာရီကိန်းကဒဏ်ရလို့မပါဘူး so ဟာရီကိန်းရှိမယ်အမြဲတမ်းဝင်တဲ့အိုင်မန်တိုနီရှိတယ်ခိုးပါမှဆိုရင်သူ senior မှာ senior player ကစားမဘွား senior ကစားမဘွားမှာပနတီ7လုံးခံတယ်7လုံးလုံးဝင်ပခါယူဆာကအာဆနယ်တို့ regular penalty taker Trent Alexander Arnold ကလည်း set piece တွေဘောသေးတွေ penalty တွေမှာအားကိုးရတယ်။အဲ့ထဲမှာမှဂျူပါလင်ကန်ရှိတယ်။ဒါပြင်သူတို့အင်္ဂလန် penalty ကန်တဲ့ထဲမှာကျွန်တော် Aze ဆိုရင်အခုဆို Crystal Palace ရဲ့ first try penalty taker Aze ပါတယ်။ရင်တော့ကတော့ဟိုအဆုံးပေါ့လေ။အဲ့ဒါပြင်ကိုအင်္ဂလန်အသင်းကိုကြည့်လိုက် penalty ကန်တဲ့သူတွေအများကြီးပဲ။ဒါကဘယ်လိုပြောလဲဆိုအင်္ဂလန်ကိုလုံးဝကို short တွက်လို့မရတဲ့သဘောပဲ။ penalty ကန်သွင်းသူအများကြီးရှိထားတဲ့အတွက်အတားအင်္ဂလန်ဟာတော်တော်ကိုဘယ်လိုပြောမလဲအားကောင်းတဲ့အသင်းတသင်းဖြစ်ပြီးတော့ကျွန်တော်မိနစ်90ရောက်လို့ရှိရင်အင်္ဂလန်ကိုလုံးဝကိုတွက်လို့မရအင်္ဂလန်ကိုဒါတကယ်ကိုတွက်လို့မရအင်္ဂလန်ဟာတော်တော်ပနတီကောင်းကျွန်တော်ပြအခုလက်ရှိအင်္ဂလန်အသင်းကိုကြည့်လိုက်ဒါတော့ကျွန်တော်တို့ဝက်ဆန်ကဒီတခြားကစားသမားတွေပေါ့လေဂျာရယ်ဘိုဝင်းတို့ကကျွန်တော်ထည့်မတွက်ဘူးကျွန်တော်တို့ဒါအခုပနတီကန်တဲ့အထက်မှာကြည့်လိုက်ပြခုနကစားသမားတွေဖယ်ပြီးွားလို့ရှိရင်ဗျဒါအခုလက်ရှိအရန်ထဲမှာဒါဒီချန်ဒါမာတွေတဲ့မှာကျွန်တော်ကြည့်တဲ့ခါမှာဘယ်လိုပြောမလဲကျွန်တော်ကစားမတွေကတော့မရှိဘူးလေအခုခိုးပါမကန်နိုင်တယ်ဟာရီကိန်းကန်နိုင်တယ်အိုင်ဗန်တိုနီကန်နိုင်တယ်ဆာကာကန်နိုင်တယ်ဂျူပါလင်ကန်ကန်နိုင်တယ်အဲဂျူပါလင်ကန်ကန်နိုင်တယ်အဲ့ဒါအပြင်ကိုကျွန်တော်တို့ဒီအိုင်ဗန်တိုနီရှိတယ်6ယောက်ရှိတယ်ဒါအပြင်ကိုဒန်ဂလရိုက်စ်လည်းဝက်ဆမ်မာတော့က regular penalty taker ပဲနောက်ဂျာရယ်ဘိုဝင်ရှိသေးတယ်ဆိုတော့အင်္ဂလန်ဟာ penalty ကို regular ကန်လို့ရတယ်ဒါမှ9ယောက်10ယောက်ရှိတယ်ဒါဟာတခြားသင့်တယ်အများကြီးတားတယ် advantage ပဲပဲဒီဆိုဖီယာလို့ရှင်အသေးတော်များများမှာ struggle ဖြစ်ပြီးမြန်မာအင်္ဂလန်မှာဖြူဝါပရိုပန်9ယောက်6ယောက်9ယောက်တိရှိတယ်စတန်တက်ကိုသူ3လုံးလောက်တိအင်္ဂလန်ကောင်းကောင်းရတယ်ဆိုတော့
ဆိုအဲ့ဒါကအင်္ဂလန်အတွက် chance ပဲ okay မိနစ်90မှာမနိုင်မနိုင်အချိန်ပိုမှာမနိုင် penalty ဆုံးပြောင်းအင်္ဂလန်ဟာကောင်းတယ် unless ပြကျွန်တော်တို့မှာ Emi Martinez ဆိုကိုသမားမျိုးပိုင်ဆိုင်ထားတဲ့အသင်းဆိုရင်တော့ခတ်တယ်ဘာလို့ဆိုအဲ့ကိုသမားပါအဲ့လိုဒီအဲ့ penalty ပဲတိတက်ကောင်းတယ်ကိုသမားတွေသက်သက်ကိုရှိတာအဲ့အဲ့လိုအသင်းတွေဆိုတော့ခတ်တယ်ဥပမာ Neuer ဆိုလည်း penalty ကျွန်တော်လေးကောင်းတယ်ဒီမှာပါတယ်ဒါပေမဲ့အင်္ဂလန်ဟာအခု Charles Shaw ပြည်အသင်းကလိမ့်ပဲလိမ့်ပဲလိမ့်ပဲနဲ့ဒါအင်္ဂလန်ကယူရိုချန်ပီယံဖြစ်သွားနိုင်တယ်တကယ်လို့ပိုလူပွဲမှာတာကောင်းကောင်းတောင်းခံထားမယ်မိနစ်90ပြည့်အချိန်ပိုရောက်သွားရင်ရေဆိုအင်္ဂလန်ဘာမှမလုပ်ပြသွားနိုင်တယ်ဘလို့ထင်ကြလဲကစားဖို့မကောင်းဘူးဆော့ဘက်ဖယားမရှိဘူးပိုလူပွဲကဆင်ချန်ပီယံအောင်ဖြစ်သွားနိုင်တယ်ဘလို့မြင်လဲကိုမမဝင်အောင်မှတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်